ရှင်းတန်တက်ကတူနေចောင်းသားများအတွက်အဆောင်များစီကိုပစ္စည်းများဓာတ်ရိုက်ပို့ဆောင်ပေးတဲ့ဝန်ဆောင်မှုကိုအလိုလျောက်မှန်ပစ္စည်းပို့ရများနဲ့ဆောင်ရွက်ပေးရရှိပါတယ်။အဲ့ဒီရင်နေရာဆိုရင်မိဘွားအချက်ပြစနစ်တွေကိုလိုက်နာနိုင်ပြီးတော့အတားအဆီးတွေကိုလှည့်ပတ်ပြီးကျော်လွှမ်းမောင်းနှင်နိုင်ပါတယ်။ရင်ပေါ်မှာကုန်ပစ္စည်း500ကီလိုဂရမ်ခန့်ဆောင်နိုင်ပြီးတော့တစ်နာရီကို40ကီလိုမီတာနံနက်မောင်းနှင်နိုင်တယ်လို့သိရပါတယ်ရှင်။